ီးခဲ့တဲ့ဘွန်ဒက်စ်လီဂါပွဲစဉ်မှာတန်ရာရရှိခဲ့တဲ့ဟာရီကိန်းရဲ့အခြေအနေကိုအင်္ဂလန်ဘောလုံးအဖွဲ့ချုပ် FA ကစစ်ဆေးမှုတွေပြုလုပ်ပြီးတဲ့နောက်ကစားသမားဟာနိုင်ငံအသင်းရဲ့လေးရှင်းဤပွဲတွေကိုပါဝင်ကစားနိုင်မယ်လို့ဘိုင်ယန်မြူးနဲ့အသင်းကပြောခဲ့ပါတယ်။ဟာရီကိန်းဟာပြီးခဲ့တဲ့ဘိုင်ယန်မြူးနဲ့အသင်းနဲ့ဖရန့်ဘတ်အသင်းတို့3-0စီတည်ရေးကြခဲ့တယ်။ဘွန်ဒက်စ်လီဂါပွဲစဉ်မှာတန်ရာရရှိခဲ့တာကြောင့်အင်္ဂလန်အသင်းအတွက်စိုးရိမ်စရာဖြစ်ခဲ့တာပါ။ဟာရီကိန်းဟာတန်ရာရခဲ့ပေမယ့်အင်္ဂလန်လက်ရွေးစင်အသင်းနဲ့ပူးပေါင်းဖို့ရောက်ရှိလာခဲ့ပြီးသူရဲ့ဒဏ်ရာကို FAC ရဲ့အဖွဲ့တွေကစစ်ဆေးမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။စစ်ဆေးမှုတွေအရဟာရီကိန်းဟာထိခိုက်ဒဏ်ရာမရှိတဲ့အတွက်အင်္ဂလန်အသင်းအတွက်ပါဝင်ကစားပေးနိုင်မှာပါ။ဒါပေမဲ့ United အသင်းကကိုဘီမိုင်နူ၊ Nottingham Forest အသင်းက Gary White နဲ့ Villa အသင်းကကွန်ဆာရိုကတော့ဒဏ်ရာကြောင့်အင်္ဂလန်အသင်းအတွက်ပါဝင်နိုင်မှာမဟုတ်ဘူးလို့ FA ကပြောခဲ့ပါတယ်။အင်္ဂလန်အသင်းရဲ့လူစီရင်မှာကစားသမား3ဦးနှုတ်ထွက်ခဲ့ပေမယ့်ယာယီနီးပြဒီကစလီကသူတို့ရဲ့နေရာမှာဘယ်ကစားသမားကိုမှအစားတို့ခေါ်ယူမှာမဟုတ်ဘူးလို့သိရပါတယ်။အင်္ဂလန်အသင်းဟာလီကာစလီလက်ထပ်ကစားထားတယ်။နေရှင်းလီပွဲစဉ်အဖွင့်ပွဲစဉ်နှစ်ပွဲစလုံးကိုအနိုင်ရရှိထားတာပါ။အင်္ဂလန်အသင်းဟာနေရှင်းလီပွဲစဉ်နေ့အဖြစ်အောက်တိုဘာ17ရက်မှာဂရိအသင်းနဲ့အိမ်ကွင်း၊23ရက်မှာဖင်လန်အသင်းနဲ့အဝေးကွင်းပွဲစဉ်ရှင်ပြန်ရမှာဖြစ်ပါတယ်။